السلام عليكم ورحمة الله وبركاته. نحمده ونصلي ونسلم على رسوله الكريم. أما بعد، تنغدا ماسي شيا شسكو غبيبو نباري الله تانو باما أكونزونو عملها سوسوميمي لوت عمل فيت خير الأعمال ما ديما علي وإن قلّا نين نين بادي كيسا مشيبو မြဲဖို့အရေးကြီးတယ်အလ္လာဟ်ကအမလ်တစ်ခုကိုဆွတ်ဆွတ်မြဲမြဲလုပ်တာကိုအလ္လာဟ်ကနှစ်သက်တဲ့နဲတာများတာကိုအလ္လာဟ်မကြည့်ဘူးနဲပါစေတို့တော့ဆွတ်ဆွတ်မြဲမြဲနဲ့လုပ်အောင်မယ်ဟာဒရတ်အလီရဒီယัลလာဟူတာလာနုခင်ကြီးကအမိတ်ရှိတဲ့ဘယ်နှစ်တမန်တော်မြတ်ကြီးဆလလာဟူအလိဝဆလမ်ကျွန်တော်တို့မိသားစုကိုတက်ဘီဖာတီမာတင်မိခဲ့တဲ့သတ္တမီဖာတီမာညာကိုအိတ်တဲ့အခါမှာဆူဘဟာနာလာ33ကြိမ်အလ်ဟမ်ဒူလ illah 33ကြိမ်အလ္လာဟ်အက်ဘာ34ကြိမ်ဖတ်ပြီးတော့အိတ်ပါလို့တမန်တော်မိမိရဲ့တမီးကိုမိတ်ခဲ့တဲ့ဟာဇရတ်အလီခင်ကြီးအမိတ်ရှိတယ်အဲ့ဒီနေ့ကနေစပြီးတော့ကျွန်တော်တို့မိသားစုဟာဒီတတ်ဘီကိုမဖတ်ပဲနဲ့အိတ်လိုက်တယ်ဆိုတာမရှိခဲ့ဘူးပုဂ္ဂိုလ်တယောက်ကဟဇရတ်အလီဒီခင်ကြီးကိုမေးတဲ့ခမရဲ့ခလာဖတ်ရဲ့တတမဂျန်ဂေဂျမလ်စစ်ပွဲဖြစ်ခဲ့တဲ့ဂျန်ဂေစဖင်းဖြစ်ခဲ့တဲ့အဲ့ဒီစစ်ပွဲတွေဖြစ်နေတဲ့ညမှာကိုခမဒီတက်စဘီကိုဖတ်ဖြစ်ရလာဟဇရတ်အလီရဒီယัลလာဟ်တာလာနုခင်ကြီးကအမေရှိတယ်ဝလ္လာဟ်အလ္လာဟ်ရဲ့ကစမ်အဲ့ဒီညမှာလည်းကျွန်တော်ဟာဒီတက်စဘီကိုမလွတ်ခဲ့ဘူးဆိုလိုချင်တာကညာကိုအိယာဝင်တဲ့အချိန်ဒီတက်ဘီကိုဖတ်ပြီးတော့အိချင်းဖရစ်လက်မဟုတ်ဘူးဝါချစ်လက်မဟုတ်ဘူးတို့တော့တမန်တော်မြတ်ကြီးကမိမိရဲ့တမီးကိုဒီဇကာကိုတင်မိခဲ့တဲ့အတွက်ဟာဇတ်အလီကမရှိတဲ့ကျွန်တော်တို့မိသားစုကဘရောမဒီဇကာကိုလွတ်ခဲ့တယ်ဆိုတာမရှိဘူးဖရစ်မဟုတ်ပေမဲ့လည်းဝါချစ်မဟုတ်ပေမဲ့လည်းအမလ်တစ်ခုတမန်တော်တင်မိခဲ့တယ်အဲ့ဒီအမလ်ကိုဆွတ်ဆွတ်မြဲမြဲနဲ့လုပ်ခဲ့တယ်အဲ့တော့ဘယ်အမလ်မဆိုအမလ်တခုကိုကျွန်တော်တို့လုပ်နေပြီဆိုရင်အဲ့ဒီအမလ်ကိုဆွတ်ဆွတ်မြဲမြဲနဲ့လုပ်ပါသဘောကမနေ့တိုင်းဆူရာရဲ့ဆင်ဖတ်တဲ့အလေးထားရှိနေ့စဉ်ဆူရာရဲ့ဆင်ဖတ်ပါနေ့ပိုင်းချမ်းပိုင်းကောင်းရင်လည်းဖတ်မယ်ချမ်းပိုင်းမကောင်းရင်လည်းဖတ်မယ်နေ့ပူရင်လည်းဖတ်မယ်မိုးရွာရင်လည်းဖတ်မယ်စိတ်ပိုင်းရင်လည်းဖတ်မယ်စိတ်မပိုင်းရင်လည်းဖတ်မယ်သဘောကဆွတ်ဆွတ်မြဲမြဲနဲ့ဘယ်အမလ်မဆိုနေလဲပါသည်အဲ့ဒီအမလ်ကိုဆွဆွမြဲမြဲနဲ့လုပ်အဲ့ဒါကိုအလ္လာဟ်နဲ့တက်တဲ့ဂျူမာနေတောက်ကြနေအလုံးပဲထွမြတ်တဲ့နေ့ဖြစ်တဲ့ဂျူမာနေမှာလုပ်ရမယ်အမလ်တွေကိုအမတ်စင်လုံးလုံးတင်ပြနေတဲ့ဒုရုရှရီဖ်ကိုမြတ်မြတ်ဖတ်ရမယ်အချင်းတို့ကတောက်ကြနေမှာဒုရုရှရီဖ်တထောင်ဖတ်တဲ့အလေးထားကိုထားမယ်အဲ့ဒီပုံကိုမကွဲလွန်ခင်သူ့ကိုအလ္လာဟ်ချီးမြှင့်မဲ့ဂျန္နတ်ကိုသူဟာမြင်ပြီးတော့မှအလ္လာဟ်ပဲခံမှာဖြစ်တဲ့အဲ့ဒီတော့အပတ်စလုံးလုံးဒရုရှရီဖ်တထောင်ဖတ်ဖို့မမေ့မိစေနဲ့နောက်ဆူရာကာဟဖ်ကိုလည်းဖတ်မယ်ဂျူမာနမတ်ဖတ်ပြီးကုလအူဇူဘီရဘ်လ်ဖလကုလအူဇူဘီရဘ်နာစ်ကုလအူဇူဘီရဘ်လ်ဖလဒီဆူရာတောဘကိုခုနှစ်ချိန်ဒီဖတ်မယ်ဆူဘဟာနလ္လာဟ်အလ်အဇီမ်ဝဘီဟမ်ဒီဟီကိုအချိန်တည်းဖတ်မယ်အစနမတ်ဖတ်ပြီးမိမိထိုင်နေတဲ့နေရာကနေမထခင်اللهم صل على محمد النبي الأمي وعلى آله وسلم تسليما دی درو شریف کو چھے شسے پا میں نپاؤں شسے گناہ رہے کو اللہ مافلو دو مو مافید ہے وآخر دعوانا ان الحمدللہ رب العالمین والسلام علیکم ورحمت اللہ وبرکاتہ